BNI မြန်မာ Peace Monitor က2022ခုနှစ်အောက်တိုဘာလအတွင်းစုဆောင်းရရှိထားတဲ့တိုက်ပွဲရေအတွက်တိုက်ပွဲကြောင့်စစ်ဘေးရှောင်ရသူတွေထိခိုက်ဒဏ်ရာရရှိသူတွေနဲ့တိတ်ဆုံးသွားသူတွေရဲ့အရေးအတွက်တွေပြင်အောက်တိုဘာလအတွင်းပြုလုပ်ခဲ့တဲ့ငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးပွဲတွေဖွဲ့စည်းတည်တည်ထုတ်ပြန်ချက်တွေနဲ့ထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မာပီးစ်မော်နီတာကစုဆောင်းရရှိထားတဲ့ချက်လက်တွေအရအော်တိုဘာလအတွင်းတိုင်းနယ်ပြည်နယ်ဒေသပြည်ပမှာအာနာသိန်းစစ်တပ်နဲ့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားတဲ့ရပ်ပေါင်း49ရက်အထိရှိခဲ့ပါတယ်။အဆိုပါတိုက်ပွဲဖြစ်ပွားမှုတွေကြောင့်အော်တိုဘာလအတွင်းမှာရပ်သားတေဆုံးသူစုစုပေါင်း108ဦးရှိခဲ့ပြီးတော့ဒဏ်ရာရရှိသူ104ဦးထိရှိခဲ့ပါတယ်။အဲဒီအပြင်စစ်ဘေးရှောင်ဦးတွေကပုံမှန်များပြားလာခဲ့ပြီးတော့ဝန်ပြည်နယ်မှာ8000ဦးပြင်းပြင်းထန်ထန် 3,100 ဦး၊အချင်းပြင်းထန်ထန် 3,050 ဦးနဲ့ရခိုင်ပြင်းထန်ထန် 1,300 ကျော်စစ်ဘေးရှောင်နေကြရပါတယ်။အော်တိုဘာလအတွင်းမှာငင်းကြီးဆိုင်ရာတွေ့ဆုံဆွေးနွေးမှုဖြစ်စစ်ကောင်စီနဲ့မွန်ပြည်သက်ပါတီ NMSP ကိုတချိန်ဆွေးနွေးခဲ့ပြီးတော့ငင်းကြီးလုံလုံစည်ဦးဆောင်ဖွဲ PPSC ကနှစ်ချိန်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အော်တိုဘာလအတွင်းမှာဖွဲ့စည်းတည်တည်ကနေထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်တွေကအရေးပါတဲ့ထုတ်ပြန်ချက်6ခုကိုရွေးချယ်ထားပါတယ်။အဆိုပါထုတ်ပြန်ချက်တွေကတော့60မိနစ်ပြည့် KRO နဲ့အထင်းမှပွဲဘုံရှဲခံရမှုအတွက်စစ်တပ်ကိုချက်ချင်းရေးယူဖို့ကုလလုံးလုံးကောင်စီကိုအရက်ပါဖွဲ့ပြီးတိုက်တွန်းချက်။ခွားကန်တေးဒီတာပွဲအားစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကိုအင်ဒိုနီးရှားရှုတ်ချကြောင်းထုတ်ပြန်ချက်။ခွားကန်ဘုံရှဲတိုက်ခတ်ခံရမှုအတွက်ဝန်ထဲကြောင်းဝါနဲ့မိုင်းလောက်ဖွဲ့လို့ကြီးညာပြီးနောက်ဆက်တွဲဖြစ်လာမယ့်အခြေအနေစောင့်ကြည့်ကြောင်းထုတ်ပြန်ချက်။60မိနစ်ပြည့် KRO နဲ့အချင်းမှပွဲကိုစစ်ကောင်စီဘုံကျဲတိုက်ခတ်မှုပေါ် KNPP ရှုတ်ချကြောင်းထုတ်ပြန်ချက်။ဒီကြောင်းဘုံကျဲမှုကြောင့်တိုက်ဆုံးသွားသူတွေအတွက်ဝန်ထဲကြောင်း energy ကျင်းရချက်။စစ်ကောင်စီကအစုလိုက်ပြန်လိုက်တည်စေဖို့ရည်ရွယ်တိုက်ခိုက်ကြလို့ KRO ထုတ်ပြန်ချက်။တိုင်းသားလက်နက်ကိုင်တွေစစ်ကောင်စီပေါ်ပြက်ပြက်တက်တာလို့ဖို့မြောက်ပိုင်းမဟာမိတ်အဖွဲ့သုံးဖွဲ့ထုတ်ပြန်ချက်။နိုင်ငံရေးဆွေးနွေးပွဲတွေဖြစ်မြောက်ရေးအတွက်ကြိုးပမ်းနေစေဖြစ်ကြောင်း PPSD ထုတ်ပြန်ချက်။ရှမ်းပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့ပဋိပက္ခတွေအတွက်တိစုံဆွေးနွေးဖို့ RCSS ကံလမ်းကြောင်းထုတ်ပြန်ချက်စတဲ့ထုတ်ပြန်ချက်တွေပဲဖြစ်ပါတယ်။မြန်မာ Peace Monitor ကနေ့စဉ်စောင့်ကြည့်ခဲ့တဲ့သတင်းတွေကအော်တိုဘာလအတွင်းထူးခြားတဲ့သတင်းကြောင်းရာတွေကတော့ဖာကံမှာည7နာရီနောက်ပိုင်းအပြင်ထွက်သူတွေကိုပြစ်ခတ်ဖို့ညွှန်ကြားချက်ရရှိထားတယ်လို့ဆိုခြင်းစစ်တပ်ကလင်းနဲ့ဘုံကျဲရာကြောင့်ခုံကြီးတစ်ပါးထင်ရပြီးတော့ခုံကြီးကြောင်းဒီလောင်ပြစ်စီခြင်းစစ်ကောင်စီလက်နက်ရအောင်ကိုယ်ယူမှုနဲ့လုပ်ငန်းရှင်၃ယောက်နဲ့ကုမ္ပဏီတစ်ခုကိုအမေရိကန်ရေးယူခြင်းလုပ်ငန်းစဉ်တွင်အတင်းဖြောင်းပေးမှုမျိုးရှိတယ်လို့ RCSS ပြောကြားခြင်းဘွန်လုံးကြီးကလက်နက်ကြီးကြားရောက်ပေါက်ပြင်းမှု၆ရက်အရွယ်ကလေးငယ်တွေအုပ်သိမ်းဆုံးပြီးအုပ်ဒဏ်ရာရရှိခြင်းဖက်ကမှာဒဏ်ရာပြင်းထန်ရရှိသူကိုကယ်ဆယ်ခွင့်ပိတ်ဆို့ခံထားရစေဖြစ်ပြီးတော့သိမ်းဆုံးသူရုပ်လောင်း80ကျော်ထိတွေ့ရှိခြင်းဖာကမှာဒီကြောင်ကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အာနာသိန်းစစ်ကောင်းဆောင်ထံကို KIO ခေါင်းဆောင်တီပေးခြင်းစစ်တပ်ကအင်အားလုံခြုံသုံးပြီးဒီကြောင်ကနေဘုံကျဲတပ်ဖြတ်နေရလို့အထူးတန်တမန်မိုးလင်းဟေစာကုလသမဂ္ဂမှတင်ပြခြင်းဖာကံလေကြောင်တိုက်ခိုက်မှုပြည်ဝင်တီပအဖွဲ့စည်းတရားကျော်ကန့်ကွက်ခြင်းနဲ့မြမရေးဟာအာဆီယံရဲ့အနာဂတ်ရင်ဆိုင်နိုင်စွမ်းကိုစင်ခေါ်နေကြောင်းစင်ကာပူနိုင်ငံသားရေးဝန်ကြီးပြောခြင်းစရဲတဲ့တွင်လည်းဖြစ်ပါတယ်ပေါ်မပြည့်စုံတဲ့သတင်းကြောင်းရာတွေနဲ့အချက်အလက်တွေကိုမြန်မာ Peace Monitor website မှာဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်။